မင်္ဂလာပါရှင်အဘတော်ရိပ်ပါဗောနော်ဒီကျွန်တော်တို့တာအမိကနေဒီမှာနောက်ထပ်ခရစ်စမတ်ချင်းတပုတ်ထပ်ဆူပြီးပါအောင်လို့တောင်းဆိုကြလို့ကျွန်တော်တို့နောက်ထပ်ခရစ်စမတ်ချင်းတပုတ်ထပ်ဆူပြီးမှဖြစ်ပါတယ်ဒီဆင်မာလွင်လွမ်းဆိုတဲ့တခြင်းလေးကိုဆူပြီးမှဖြစ်ပါတယ်ရှင်เนาะကျွန်တော်တို့အရင်ဆိုတဲ့တခြင်းလို့ပဲဗောနော်ဒီတခြင်းကိုလည်းကျွန်တော်တို့ like share လုပ်ပေးကြပါလို့เนาะကျွန်တော်တို့ like share လုပ်ပေးကြခြင်းအားဖြင့်အားပေးကြပါအောင်လို့เนาะတင်ပါတယ်ရှင်လိုက်ရှယ်လုပ်ပေးကြပါနော Sounding music, darling, to make you so gay. Today you go for the
ားလုံးကျေးဇူးတင်ပါတယ်ရှင်။